တနင်္ဂနွေနေ့ကရှင်ပြန်ကစားခဲ့တဲ့ထိုင်းလီတူပွဲစဉ်နေ့ရဲ့ပွဲစဉ်တပွဲအဖြစ်ဤဆိုရဲ့ကာဆက်ဆက်အတင်းဟာ Free United အတင်းနဲ့ရှင်ပြန်ကစားသွားခဲ့ပါလေ။ဆိုပါပွဲစဉ်မှာဤဆိုကပွဲထွက်ပဝင်ခွင့်မရခဲ့ပေမဲ့ပွဲချင်းမိနစ်60အရောက်မှာတော့လူစားဝင်ကစားသမားအဖြစ်ပါဝင်လာခဲ့ပါလေ။ထိုင်းလီအတွေ့အကြုံရှိသေးတဲ့ဤဆိုဟာအဆိုပါပွဲစဉ်မှာတီတီငင်ငင်ဖြစ်ကစားသွားတာကိုတွေ့ရပါလေ။နာကျင်အချိန်ပိုရောက်မှာအတင်းဖို့ရဲ့ဂိုးကန်တွင်းရမှာပြန်ထွက်လာတဲ့ဘောလုံးကိုနောက်ခံလူတူကိုဖြတ်ကျော်ပြီးဤဆိုရဲ့ထိုင်းလီပထမဆုံးတွင်းကိုရရှိသွားခဲ့ပါလေ။အဆိုပါတွင်းကိုလူကျုံလဲဆိုပြီးစီချထိုင်ကတမတ်ကတွင်ကိုအဖြစ်တမတ်ပြီးခဲ့ခြင်းတော့မရှိခဲ့ပါဘူး။ရုပ်တံအနည်းပြက်ကွက်ပြုလုပ်ပြီးပြန်လည်ကြည့်ရှုရမှာတော့အဆိုပါတွင်ကိုဟာလူကျုံခဲ့ခြင်းမရှိသဖြင့်ဤဆိုနှင့်ကာဆက်ဆတ်အင်းအတွက်နိနာသွားခဲ့ရပါလေ။ဆိုပါပွဲစဉ်အပြီးမှာတော့ဤဆိုရဲ့ကာဆက်ဆတ်အင်းဟာ Free United အင်းကိုတကူကူမရှိဖြစ်အနိုင်ရရှိသွားခဲ့ပါလေ။လူမကြုံပေမဲ့တွင်ကိုခွင့်ပြုခြင်းမခံရတဲ့ဤဆိုဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။